မီးလေးကာဖို့အတွက်အကပညာဥသင်ပေးတဲ့ကျွန်တော်တို့ညီမလေးအင်းရလိုက်ဒီကောင်ကဖြစ်ဖို့အတွက်ကျွန်တော်တို့ဘေးနားနဲ့ပံ့ပိုးတဲ့သူရဲ့အမေမအင်ဂျင်နီယာတို့လည်းကျွန်တော်သူပဲကျေးဇူးတင်ပါတယ်ကလေးလေးဒီလိုကဖို့တက်ဖို့ဆိုတာတော်တော်လေးကြိုးစားထားတာပါဒါနဲ့မှားတာလေးရှင်းလဲခွင့်လက်ပေးရင်းနဲ့ဘူဂျုံအောင်ဆန်းပဲပြုတ်နဲ့နံပြစားကျင်သူဆိုတဲ့တခြင်းလေးကိုနားဆင်ကြည့်ပေးပါဗျာyou didn't